သူများအားလုံးမင်္ဂလာပါရှင်။ကျမတော့အစီအစဉ်တင်ဆက်သူဆုလက်နေပါ။ဒီနေ့မှာကြည့်ရှုနေကြတဲ့မိဘပြည်သူတွေအားလုံးအတွက်ကျန်းမာရေးနဲ့ပတ်သက်ပြီးတည်ထားသင့်တဲ့အကြောင်းအရာတွေကိုဝေမျှတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဒီနေ့မှာဆုလက်ကကျန်းမာရေးနဲ့ပတ်သက်ပြီးတော့မင်းမြတ်ဆွေးနွေးဖို့ဖိတ်ခေါ်ထားတာကတော့နာနခေါင်း၊လေကြောင်း၊ဦးကောင်းနဲ့နေပဲခွဲစိတ်ပါရကိုဒေါက်တာအောက်ထက်တုံဖြစ်ပါတယ်ရှင်။ဆရာမင်္ဂလာပါ။မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့။ဒီနေ့မှာဆုလက်တို့ဆွေးနွေးသွားမယ့်အကြောင်းအရာအနေနဲ့ဆိုလို့ရှိရင်နှာချေနှာစည်းနှာပိတ်တာနဲ့ပတ်သက်ပြီးတော့တည်ထားမယ့်အကြောင်းအရာတွေသတိပြုရှောင်ရမယ့်ဆောင်ရမယ့်အကြောင်းအရာတွေကိုဆရာနဲ့တည်ထားဆွေးနွေးသားမှာဖြစ်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ဆရာအဲ့တော့ပထမအဆုံးသိချင်တာကဆိုတော့တို့ပုံမှန်အားဖြင့်ဆိုလို့ရှိရင်နှာချေတာနှာပိတ်တာနှာစည်းတာဒါမျိုးတွေကရာသီဥအပြောင်းလဲဆောက်တော့လကောက်ဒါမှမဟုတ်လို့ရှိရင်ပြပပဝင်းကျဖုံဖုံတီထိထိလို့တော့လကောက်ကြုံတွေ့ရလေးရှိရဒါပေမဲ့ဒါရန်တန်ရတာမဟုတ်ပဲနေပုံမှန်လိုအမြင်လိုမျိုးဒီကိစ္စကြုံတွေ့နေရမယ်ဆိုလို့ရှိရင်ဘာကြောင့်ဖြစ်တာလဲဘယ်လို reason ပြောလို့ရှိလဲရှင်ဟုတ်ကဲ့ဟုတ်ဒီအကြောင်းအရာလေးမတိုင်ခင်ပေါ့ sorry နှာခေါင်းရဲ့အလုပ်လုပ်ပုံလေးကိုရှင်းပြစင်တာဆိုတော့နှာခေါင်းကပုံမှန်ဆိုရင်တော့ဒီ throat ဒီတုံ့ပြန်တဲ့စနစ်ပါတယ်တုံ့ပြန်တဲ့စနစ်ကဒါကတော့ကျွန်တော်ဒီအပူအေးရုပ်တည်ပြောင်းသွားတဲ့အချိန်မျိုးတားပူရာတားအေးတဲ့အချိန်လေးနောက်ပြီးကြတော့ဒီဖုန်းလေးမှုန်လေးအနေဆိုးဆိုးရိုက်စင်နှာခေါင်းတုံ့ပြန်ရတယ်ဆိုတော့တုံ့ပြန်တဲ့အခါမှာအကြောင်းပြောင်းနေတော့မတူဘူးချောတော့နာချီတယ်ချောတော့နာအေးကြတယ်အဲဒီချို့ကြောင့်နှစ်ခုလုံးဖြစ်တယ်ပေါ့နော်အဲတော့အဲတုံ့ပြန်တဲ့စနစ်ကဒီခဏကမှဒီတုံ့ပြန်တဲ့စနစ်ကပို့ပြီးတော့လိုရတဲ့ပို့ပြီးအကောင့်သွားတာပေါ့အကောင့်သွားရင်ကြာရင်ပုံမှန်မဟုတ်ဖဲနဲ့သူကတုံ့ပြန်လာတာဆိုတော့ပုံမှန်မဟုတ်ဖဲတုံ့ပြန်လာတာဆိုတာမျိုးကဟောအတူတူရှိတဲ့လူတွေမှာဒီထားပါရုံးကတူလုံးနေတယ်အဲကောင်ဖွင့်ထားတယ်အတူရှိတဲ့လူမှာဘာမှမဖြစ်ဖဲနဲ့အခုမှလာပြီးတော့နာစီရောနာကြီးကြာနေရောနာပိတ်တော့ဖြစ်နေအဲဆိုကြလေခီးတူသွားတယ်ဖုန်းနီမုန်းလေးနည်းနည်းလေးရှူမိတယ်အတူသွားတဲ့လူမှာမဖြစ်ဖဲနဲ့ခုမှလာပြီးထူးကြပို့ဖြစ်နေတာမျိုးရှိတယ်ဆိုတော့ကိုယ့်ရဲ့နှာခေါင်းက sensitive ကိုဖြစ်သွားတာပေါ့ဆိုတော့လူရတဲ့ပို့ပြီးတော့တုံ့ပြန်သွားတယ်ဆိုတော့ဒီအပူကြီးပြောင်းတဲ့ဟာမျိုးတွေတအပူရဲဟာတွေအေးရဲဟာတွေဖုန်နီမုန်နီအနေဆိုးဆိုးတွေပုံမှာနှာခေါင်းပို့ပြီးတုံ့ပြန်သွားတယ်ဆိုတော့အဲ့လိုတွေမှာကြာဘာဖြစ်လဲဆိုတော့ကြာတော့အမင်းလူနီပါနာချီရတို့နိုင်ကြတော့နာပိတာတို့ရှိဆိုတော့နောက်တစ်ခုကတော့ဒီ allergic ပေါ့ dermatitis အကြောင်းဖြစ်တယ်။ဟော dermatitis ကကြာတော့အကိုဘာနဲ့ dermatitis လေးပေါ့မူတည်တယ်ဆိုတော့ချို့ရတဲ့ပန်းဝင်မုန်လေးနဲ့ dermatitis ဆိုအဲပန်းဝင်မုန်လေးပေါ်တဲ့အချိန်ဟာမျိုးမှာမှဒီနာချီရနာရကြရဖြစ်တယ်။အဲချို့ရကြတော့ဒီတောက်လျှောက်ရှိတာပေါ့ချို့ရခွေးနဲ့မတည့်ဘူးဆိုတော့အကြောင်းနဲ့မတည့်ဘူးဟာမျိုးဖြစ်တဲ့ဟာမျိုးဆိုရင်တော့ဒီခွေးကြီးကြောင်းလေးနဲ့ရှိနေသေးဒီနာချီရနာရကြတာရှိနေုံပဲ။ဆိုတော့ချို့ကအများစုဖြစ်ကြတာတော့ဖုန်းလေးမတည့်တာပေါ့နော်။အဲဖုန်းလေးအများကြီးရှိတဲ့ဟာမျိုးမှာမတည့်ဘူးဆိုရင်လည်းဒီပြဿနာမျိုးတွေတွေ့ရပါဟုတ်။ဟုတ်ကဲ့။အာဆရာပြောမှာပဲဖြစ်နိုင်တဲ့အကြောင်းကြီးကအများကြီးရှိရပို့ပြီးသတိထားမိသွားရပေါ့နော်။အဲ့တော့တခါတလေကြုံတွေ့ရတော့ကကိစ္စမရှိဘူး။ဟုတ်ကဲ့။အဲ့လိုကိုကသူများနဲ့မတူဘူးတအားပို့ပြီးတော့ sensitive ဖြစ်နေဒါမျိုးနည်းနည်းလေးမှအတိမ်းဆောင်မခံအောင်ဖြစ်မယ်ဆိုလို့ရှိရင်နောက်ဆက်တွဲဘလို့ဆိုးတူးတွေဖြစ်လာနိုင်ပါလဲဆရာ။ဟုတ်ကဲ့။အဓိကတော့ကိုနှာခေါင်းက lower ပို့ပြီးတုံ့ပြန်လာပြီပေါ့နော်။ allergic ကြောင့်ပဲဖြစ်ဖြစ်ကိုနှာခေါင်းက lower ပို့တုံ့ပြန်လို့ပဲဖြစ်ဖြစ်ပို့တုံ့ပြန်လာပြီဆိုရင်နှာခေါင်းကကြာလို့ရှိရင်တော့ကျွန်တော်နှာခေါင်းထဲမှာကပုံမှန်ဖွဲ့စည်းတည်ဆောက်မှုရဒီနှာခေါင်းထဲမှာပူလေးတုံးမှုရှိရင် pressure စီမှာပေါ့နော်တခါဟိုနှာခေါင်း depression စီမှာအဲ့ဘူလေးတုံးမှုကတဘောကလေလိုအပ်လို့ရှိတာဆိုတော့အဲ့ဘူလေးတွေကကြာလို့ရှင်ကြီးလာတယ်ကြီးလာဆိုအဲ့ဘူလေးတွေရဲ့ကောင်းကျိုးလေးတွေရှိတာပေါ့နော်အဲ့ဘူလေးတွေကပုံမှန်ကတော့ဒီအဖုန်နီမုန်လေးပိုးတွေနော်အခြားပြင်ပပစ္စည်းတွေဝင်လို့မရအောင်အဟန်တာသဘောရဲ့နောက်ဆက်နှာခေါင်းထဲမှာသွားအဲ့ဘူလေးတွေရှိတော့နှာခေါင်းလေးကလေရဝင်တဲ့ခါကျလေသွားတယ်လေသွားရင်နှာခေါင်းရဲ့အနံ့ခံတဲ့စနစ်မှာဒီအပေါ်ဆုံးကအနံ့ခံတဲ့နေရာဟုတ်ကဲ့အဲ့နေရာကိုလေရအောင်လုပ်ပြီးထားရလဲပါတယ်အဲနောက်ကကျတော့ဒီနှာခေါင်းကဆိုတော့လေတစ်ခုတိုင်နေလို့ရှိရင်ဟိုအဝိစားတွေခြောက်လေတာပေါ့ဟုတ်ကဲ့အလုံးပိတ်ခန်းထဲမှာထားလို့ရှိရင်မခြောက်လေဘူးအော်အဲ့လိုမျိုးပေါ့နောက်ကလေဘူလီရှိရလေကိုအတားဖြစ်စေတယ်အတားဖြစ်စေတော့အဲ့ဘူလီတွေကရှိဖို့လေလိုအပ်တယ်ဒါပေမဲ့လိုရတဲ့ပူသေးတာပဲဖြစ်ဖြစ်ပူကြီးတာပဲဖြစ်ဖြစ်ပြဿနာရှိတော့မကောင်းဘူးပေါ့နော်အော်ဒီလိုမျိုးနှာခေါင်းတုံ့ပြန်မှုရှာရှည်ဖြစ်နိုင်လူတွေမှာဆိုရင်ဘူလီကကြီးလာတယ်ကြီးလာတော့ဘာပြဿနာတက်လဲဆိုတော့ကျောင်းနှာခေါင်းကပိတ်လာတာပေါ့ဟုတ်ကဲ့အော်အများစုစဖြစ်တာကတော့နှာခေါင်းကဘယ်ဘက်ကပိတ်လိုက်ညာဘက်ကပိတ်လိုက်အဲ့ညာအေးရဲဆိုရင်ဆောင်းဒီဘက်ကပိတ်သွားလိုက်အဲ့လိုဖြစ်လာတယ်တဲ့ဒါအဆုတ်တဲ့အချိန်မှာဆိုနှာခေါင်းကနှစ်ဖက်လုံးပိတ်သွားတယ်တဲ့ဟုတ်ကဲ့ဟောဘာလို့နှာခေါင်းက deficiency ပိတ်ရတယ်လဲဆိုတော့ပုံမှန်နှာခေါင်းရဲ့နှာခေါင်းကလေကိုနှစ်ဖက်လုံးနဲ့မရှူလေးမရှိဘူးဆိုတော့နှစ်နိုင်တစ်ခါတော့လှည့်ရှူလေးရှိတယ်အော်ဆိုတော့အလုံးလုံးတဲ့ဘက်ကမသိတာပြီမြင်အလုံးလုံးတဲ့ဘက်ကကြီးနေတော့အဲ့စင်ကနှာခေါင်းပိတ်လာတာတော့ခံစားရဆိုတော့ဒါပထမဆင့်နေနေပေါ့နော်ဒီနှာခေါင်းကဒီရောင်းလာတယ်ရောင်းတဲ့ခါနှာခေါင်းကပိတ်လာတယ်ဖေဖေးတယ်ညာပိတ်တယ်နှစ်ဖက်လုံးပိတ်တယ်ဖြစ်လာတော့နှာခေါင်းနဲ့ဆက်ဆက်တွဲနေတဲ့နှာခေါင်းပိလေးလေးစုံရှိတယ်။လေးစုံကဘာလဲဆိုကြတော့ဒီပါးပိမှာတစ်စုံရှိတယ်။ကျွန်မျက်နှာနှစ်ခုချောင်းမှာတစ်စုံရှိတယ်။ညနှုတ်ရဲ့ပုံမှာတစ်စုံရှိတယ်။နှာခေါင်းနောက်ခြေအုံနောက်ခြေမှာလည်းတစ်စုံရှိတယ်။ဟုတ်ကဲ့
ไอ้นี้ส่งก็ไล่ย่องได้ดิไอ้นี้ส่งไล่ย่องได้ขาใจช่องเนี่ยลีบ่มูดีพี่แล้วตีนน่ะไก่ดับชิดิสรุปปาลีตีนละเรมีอยู่ไก่ละเรนูชาไก่ละเรนักมีข้องไก่ละเรป่ะเนาะไอ้ลักษณะนี้ปะล่ะสรุปไอ้น่ะก็ที่โหได้สับพี่ชาวมีฝ่อลีดิไอ้นอกเสร็จด้วยนี่เนี่ยเสร็จสู้ละเรจังหวะเสกูละดีนักข้องเนี่ยหาเรียกบาเสร็จเลยนี่สรุปดีกว่าจังหวะดีกว่าพัฒนาเราที่นักคู่ป่ะเนาะเทคนิคพิจารณาเนี่ยนักข้องตะบูทัดอันเนี่ย สวัสดีกันนะสำหรับคุณผู้ชมที่นักข่าวพี่กันเลยดีเรียมาเนี่ยพี่อ้อมอยู่พี่มันทำไหนเนาะบอกสิเลยสวัสดีเช่นใจเนาะพัฟเฟอร์ไลซ์รอนโอพิอาร์อารุนเนี่ยก็ปุ่นปุ่นเนี่ยทั้งหลายอารุเป็นต้นอะไรสิเช่นใจเนาะคุยเสียเลยสิที่ยาวตายเลยสิแล้วก็นักข่าวเนี่ยนี่เบื่อนักข่าวเนี่ยมาเจ้าหน้าที่เนาะเสร็จเนาะเสร็จหมดเนาะนักข่าวเนี่ยเจ้าหน้าที่ตัวนู้นยัดด้วยเจ้าหน้าเลยดีเรียนทั้งหลายเลยสวยนักข่าวก็ตัวบูชาเด็กคนเ
ကနှစ်ခုပေါ့ဟိုထိတ်ကနာနဲ့နှာခေါင်းသဘူထက်တာတော့ဒီယောဂရဲ့နောက်ဆက်တွဲထဲမှာအရေးကြီးတယ်လက်ခံရအောင်